န္ဒီယပညာပါတရဝါဒနာပါသူညီအကိုမောင်နှမအပေါင်းမင်္ဂလာပါကျွန်တော်အခုဆက်လက်သင်ပြမယ်သင်ခန်းစာကစင်တော်ပြောင်းစင်တော်ပြောင်းတောင်ပင်တောင်ရှိမြူးစာတံပေါ့တီတရတပ်ဖို့နီးလာပါပြီပြောချင်တာတော့ရှိကကျွန်တော်သင်ပေးခဲ့တော့စင်ပြူလာစင်နီလာဆိုဆိုဆိုကြလေးရှိရသင်ခန်းစာလေးကိုပြန်သွားလိုက်ရအောင်ပေါက်ကြသွားပါပြီလက်တကျ Okay အဲ့တော့မှလက်ဒီအားလုံးရွှေ့ပါမယ်ညာဘက်လက်ကလက်မဒီနှစ်ပေါက်ထိဘယ်ဘက်လက်လဲရွှေ့ပါပြီလက်တကျွယ်ဒီနှစ်ပေါက်မှာပါညာဘက်ကဲ့သို့ခုစမယ်သင်္ကန်းစာဒီနှစ်ပေါက်ဘီကစမယ်သင်္ကန်းစာပါကြည့်လိုက်ရအောင်အဲ့တော့ပြောချင်တာကကျွယ်မနှစ်ပေါက်ဘူနေပေါ့ဘူနေနှစ်ပေါက်ရှစ်လုံးတွေဘူနေပေါ့အဲ့တော့မှဘယ်လက်ကလေးတန်မှန်ညာလက်ညှိ့တန်မှန်ဆုံးရှစ်လုံးတွေပရမကောင်ကဘူနေနောက်တစ်ခါဖြောင်းဘေညာဆုံးရှင်းပါသလားဘေညာဆုံးโอเคเปญญาซงနောက်သင်္ကန်းစာကညီတို့သင်ပူးပြီးတော့သင်္ကန်းစာပါဘာလဲဆိုရင်ပြန်ပြောပြမယ်ကာမမိပါသလားကာအခုဒီမဲ့လက်ွက်ပါโอเคစသုံးအားနဲ့ပေါက်ဖက်မယ်ဆိုရင်ရှင်းပြီလို့ယူဆတယ်တီဗီသားလက်ကွက်ပြန်လိုက်လာတယ်အဲ့တော့စာသားနဲ့ပေါင်းမယ်ဆိုရင်စင်တော်ပြောင်းစင်တော်ပြောင်းဒုတိယတစ်ခေါက်မှာတီးတာတော့နှစ်ခေါက်ပါဒုတိယတစ်ခေါက်မှာဒီလက်မ6ပေါက်ကိုမချပါဘူးရှေ့ကိုဆက်မှာပါအဲ့ဆက်မဲ့သင်္ကန်းစာဒီလဲရပြီးသားသင်္ကန်းစာပဲဖြစ်ပါတယ်ကြိုတင်နားထောင်ထားပါလိမ့်ရင်ကက်ကနေသဘောပေါက်သွားပါလိမ့်မယ်ကျွန်တော်အစုံနဲ့အတီးတင်ပေးထားတာလကားမဟုတ်ပါဘူးပြန်ကြည့်လိုက်ရအောင်စင်တော်ပြောင်းစင်တော်ပြောင်းမချဘူးဘယ်လိုသွားမလဲဆိုတော့ညီတို့တီးဘူးသောသင်္ကန်းစာတောင်းမေတောင်းရှိနော်စင်တော်ပြောင်းစင်တော်ပြောင်းတောင်းပင်တောင်းရှိပြန်သွားပြီစင်တော်ပြောင်းချတယ်စင်တော်ပြောင်းမချဘူးလက်မဘယ်လိုဆက်ထွက်လဲသင်္ကန်းစာဟောင်းမဲ့ရှင်းပါသလားโอเคစင်တော်ပြောင်းစင်တော်ပြောင်းတောင်းမေတောင်းရှိနောက်တစ်ခေါက်ကြရင်ကျွန်တော်နောက်တစ်ကက်ကပါလေမြူးစတန်လေဒီမှဆိုတော့ဆက်သွားမှာပါညီတို့တိတ်ရှုပ်ရင်တိတ်များရင်ရှုပ်သွားမှာဆိုလို့အားလုံးနဲ့ခြုံငုံတင်ရတာလေကျွန်တော်တင်တန်းကြောင်းလည်းမဟုတ်တဲ့အတွက်ဒီလောက်နဲ့ပဲကျွန်တော်ပိုင်းထားမှာဖြစ်ပါတယ်အဲ့တော့ပြောချင်တာကတီရီယာတတ်တော့မှာပါမကြတော့ပါဘူးအဲ့အတွက်တီရီယာဒီလဲနည်းနည်းဖွဲ့ပွင့်လို့နဲ့တတ်ရတော့မှာပါဒူထန္တရာတီရာတာယာလို့တော့ဝေကแลรีมาမဟုတ်တော့ပါဘူးခုကဘယ်လိုလဲဖွဲ့ဝင်တို့နဲ့တတ်ရမှာဖြစ်ပါတယ်ဒါမှလဲအလုံးတန်ကြဒီမှာဒီအတန်ကိုကြလို့ရှိရင်ဒီလိုဖွဲ့ပါလားဆိုတာညီတို့ကိုတို့သိမှာဖြစ်ပါတယ်ကျွန်တော်ပြောနေတော့မိဆက်တန်ချောင်းခောက်တာပေါ့အတုတစ်ခုအလုံးတစ်ခုအတန်တန်ကြတာ ਨੇ အဲ့ဒီအလုံးကဘယ်သူမှမလုပ်ပါဘူးเนาะအဲ့တော့ပြောချင်တာကကျွန်တော်တို့မဟာဂီတမှာတော့အလုံးဆုံးဘယ်လိုဖော်မလဲจิตเมียโหเท่าบาเบจิตเมียโห
lau bah bah tong je li je lau bay yai dam ya bah deh. Kalau lau ni ramah si bahu, alu di jono amyai tu ge ya bah deh. Hobi no, biasa naga jiriau pukul ni neta ma pih bah deh. No, teh surane, babiu surane, cetam ya aku. Teh surane, tercengang surane, tu macamana, betau ma tam ma hobi bahu. Sejca jono lau ma amakan, teh surin cetam ya aku, teh surin tu macamana. Sesiapa le kau mari, pelu siari ani, pelu tapi, pelu tempe ini memang mesti bau kena. Aida, jenodi kulum yu mizan ni tempe ini jin pihbar, jenod piama maya bau, jenod pasang le kau mari, ceng le kau mari, okino, aro, alung cuza jawa, alung mengelawa.